ว่าบ่เนาะ Facebook มาชูสเตตัสตัดลายบ่เนาะตังเงินเจนี่แฟนเนี่ยเว้ยตะหยอดตั้วบิผิดเปลี่ยนมีซะတော့ว่าซะว่าบาเลยบ่เนาะอิงซี้หมู่วิมาล่ะบ่ตะเด็งอ่ะมนุษย์ปัญญาชูดูพันธุ์ตลอดมาหัวตังเงินเจนี่ก็แชทบ็อกซ์มาลามีคุณมีตัวเองซ้อว่าบิดูเปียวดิเด้ห่อล่ะซะတော့ฮั่นโหลตะเกยล่ะซะว่าซะว่าไม่ผิดไหนเว้ยเทินน่ะบ่เนาะไม่ผิดไหนรู้โหจ้ะတော့มั่นษาบ่เนาะกูจ่อๆผู้อมีตะมีมั่นษาเนี่ยยังยินดีอ่ะโหမစားကြီးချင်းချင်းဖုံးဆက်လိုက်တယ်မားလို့ဟုတ်လားညီမလေးရဲ့ငိုနေမစားတကယ်ပဲဆိုတော့တကယ်ခြေလေးလက်တွေအေးပြီးသွားဆိုစောက်တက်သွားတယ်သူကလေတွေးပါစောက်တက်ပြီးမယုံနိုင်ဥမာရယ်တညာလုံးလဲအိတ်မပြောဘူးဟိုလိုအရန်ခင်ဖို့ကောင်းတဲ့အကိုတယောက်ကိုဆုံးရှုံးလိုက်ရလို့ပဲအော်ကွန်ဘင်းသွေးရလေဟိုကုနေတူးနဲ့ရလေဝါသူနဲ့ရငငယ်လေးတဲ့ကကားလေးလေးရိုက်ပူရယ်ဟိုမင်းသွေးနဲ့ကလည်းခင်တယ်အဲ့လိုပဲတချင်းနေလည်းငငယ်အရင်တည်းကပေါ့နော်အတူတူသွားဆိုဘူးရယ်နဲ့ခီးရမှာလည်းကားရည်လည်းအတူတူရိုက်ဘူးရယ်ဟိုကို့အကိုတယောက်ပေါ့နော်အရန်ပျော်တတ်တဲ့အကိုတယောက်သူ့ကြီးလိုက်ရင်လည်းအပူပင်မရှိလို့ပဲပျော်ပျော်နေတတ်တဲ့ပုံစံအမြဲတွေ့ရတယ်လူတွေလည်းခင်တတ်တယ်မင်းတတ်တယ်ပေါ့နော်အဲ့လိုမာနတွေပိုင်းမရှိဘူးအဲ့လို sorry ထွက်ခွာသွားလိမ့်မယ်လို့အခုချိန်ကြီးဝါသူရင်ထဲမှာလည်းဟိုလက်ခံလို့မရသေးဘူးလည်းမခံနိုင်ဘူးပေါ့နော်ဒါပေမဲ့အခုလောဆယ်ဖြစ်သွားပြီဆိုတော့လေဘာမှမတက်နိုင်ဘူးဝါသူတို့အကုန်လုံးကဆူတောင်းပေးလို့မရှိတာပေါ့အကြီးစားဝါသူအရန်အကြီးဘလို့အခုချိန်မှာပူလောင်နေမလဲဆိုတာကိုတွေဘေးနာနေတဲ့လူတွေကညအိတ်မပြောခံစားရတယ်အကြီးတို့ကိုနေတိုးတို့မိသားစုတွေအကုန်လုံးဘလို့ပူလောင်နေရမယ်ဆိုတာသိပါတယ်ဒါကိုဆုံးရှုံးသွားတဲ့အတွက်အရန်ဟုတ်ပေါ့နော်ဟိုဘလို့ပြောရင်နှမျောမိရပါပေါ့ဟုတ်ရှိရဲ့ဝါသူနဲ့ကကိုမင်းသွေးနဲ့နေရီခီးရီသွားပြီးတချင်းတစ်ခဏနောက်တော့ဆိုဘူးရယ်အဲ့လိုပဲညဆိုရင်ကိုမင်းသွေးနဲ့ထိုင်ပြီးစကားတွေပြောကြတယ်ကိုမင်းသွေးကအများနဲ့စနောက်နေစနောက်တက်တဲ့အချင်းရှိရယ်ကိုကစနောက်ပြီးပြောဆိုရယ်ဒီလိုပဲအများနဲ့အဲ့ဒါအမှတ်တရပါတော့နောက်ပြီးကားရိုက်ရင်လည်းဒီတိုင်းပဲကားရိုက်တော့အရင်တော့ကားရိုက်ရင်ကိုမင်းသွေးနဲ့အဲ့လိုအချစ်ကားရိုက်ရများတယ်များပြီးတော့အဆုံးနေပေါ့နော်ဟိုမသိဘူးလက်ခံလို့မရအောင်အခုချိန်ကြီးလည်းလက်မခံနိုင်အောင်ဖြစ်နေကိုမင်းသွေးဆုံးသွားပြီဆိုတာဟုတ်ပေါ့ဟိုအခုလောလောဆယ်အကုန်လုံးနဲ့ဝါစုလူစိမ်မျိုးဖြစ်နေမှာပဲမယုံနိုင်ဘူးပေါ့အော်ဆုံးသွားပြီဆိုရယ်တင်းတာကြားပြီးပုံနေတာတွေ့နေရမြင်နေရရင်းနေမကောင်းမယ်လူတိုင်းရင်းနေမှာအခုချိန်ကြီးဆုံးသွားတာကိုလက်ခံကြမှာမဟုတ်ဘူးလက်မခံနိုင်ဘူးပေါ့နော်အဓိကပြောချင်တာအရန်ဝမ်းနေရတယ်ဟိုနှမျောမိတယ်စောစောစီစီထွက်ခွာသွားလို့ပေါ့နော်အခုလိုလူမျိုးမှလူကောင်းမှာပေါ့နော်စိတ်ထားကောင်းတဲ့လူမှာဘာလို့လူလောကကြီးရနေအစောကြီးထွက်သွားရတာလဲအဲ့ဟာမြို့အခုလောစင်တော့လူတိုင်းကတော့လူတို့မရဖြစ်နေမှာပဲဟာအဲလူလောကကြီးဘာလို့အရင်ကြောက်သွားပြီဘာလို့ဆိုတော့ဟိုအခုကိုမင်းတွေဆုံးသွားရတယ်ဘယ်သူမှနှုတ်ဆက်ချိန်တော့မရလိုက်ဘူးပေါ့နော်အဲ့လိုကြီးကိုကလေးကြရင်တော့အဲ့လိုမျိုးဖြစ်လာနိုင်တာပေါ့နော်သူဆိုတာတနေ့တနေ့မွေးတနေ့ဆိုရဲဟာမျိုးတော့ရှိရဲ့ဒါပေမဲ့လေအဲ့လိုကြီးရုတ်တရက်ပြုံးဆိုင်ကိုဘသူကတင်မယ်လို့ထင်တယ်ပေါ့နော်လူလောကရောဘာဆိုအရန်ကြောက်သွားတယ်အဲ့ချိန်မှာဘာစဉ်းစားမိလဲဆိုတော့အော်လို့တကယ်တေးတော့မှပြင်းစင်ချင်းတော့ဘာမှမရလိုက်ပါလားလို့ယောဂနဲ့တေးတော့ဒါတမျိုးလေးစေယုံမှာဟာယောဂကုနေနဲ့ခံစားရင်းနဲ့တေးရတာဒါဟိုမိဘနဲ့ဟိုဘလိုမိကိုရဲ့မိသားစုနဲ့လည်းနှုတ်ဆက်ချိန်တော့ရတာဒါမျိုးကြီးတော့အဲ့လိုမျိုးကြီးတော့လူလောကကနေတော့ဘယ်သူမှမနှုတ်ဆက်ဘဲနဲ့တော့မထွက်ခွာကြအောင်ပေါ့နော်အဲ့တံဝေကရရတယ်။နောက်လောလောဆယ်ကိုဖြစ်နေတဲ့ဘဝမှာဟောပျော်ပျော်နေကြပါစိတ်ချမ်းသာအောင်နေကြပါလူဖြစ်တုံတခဏလေးအတွင်းမှာပေါ့နော်။ဟိုမောဟရဒေါသရမရှိကြပါစေနဲ့လို့ဝါဆိုဆုတောင်းပါတယ်။ကိုမင်းသွေးဆုံးသွားတာကိုဟိုဝါဆိုတို့ဘယ်လိုပြပြမလဲ။စိတ်မကောင်းစွာနဲ့ပေါ့နော်။ဝါဆိုတို့နောက်ရှေ့ဆန်းမယ်ဘဝတွေမှာလည်းခေါင်းနာရေးပဲလှုပ်ပြီးတော့ဒီဘွားဘောเนาะတက်နိုင်မြတ်ပျော်ပျော်ကြီးဖြတ်တန်းကြပါလို့ဘာဆိုအဲ့စကားပဲပြောချင်တယ်ဟုတ်အော်အခုချိန်မှာကဘာဆိုရုံကြည်ပါတယ်ကိုမင်းသွေးကောင်းတဲ့ဘုံမရောက်ပါပါလို့ဘာလို့ဆိုကိုမင်းသွေးကပျော်ပျော်နေတတ်တဲ့လူသူ့ကြောင့်လူတွေကိုပျော်ရွှင်အောင်သူအမြဲတမ်းစနောက်နေတယ်ပြောဆိုပဲဟိုဟိုဘောเนาะအဲ့လိုပျော်ပျော်နေတတ်တဲ့လူတယောက်ကဘယ်တော့မှမကောင်းတဲ့နေရာရောက်မှာမဟုတ်ပါဘူးဘာလို့အကုန်လုံးပေါ့ကိုနေတူးတူးနဲ့အတူတူလဲခံစားလို့ကောင်းတော့အခုချိန်မှာလုံနိုင်တာတခုကကွန်မင်းတို့အတွက်ဆူတောင်းပေးကြရုံပဲရှိတာပဲဟုတ်ဆူတောင်းပေးကြတာပေါ့ဟုတ်